အားလုံးပဲမင်္ဂလာပါကျွန်တော်တို့ Jedual စီဇန်လေးရနေပြီးတော့ဟလာဒီကျွန်တော်တို့မိတ်ဆွေတွေကိုပြန်ပြီးကြိုဆိုပါရစေ။အဲ့တော့ကျွန်တော်ဒီနေ့စီဇန်လေးမှာတော့ဟလာဒီအားလုံးအတွက်ကြော်စရာလေးလည်းဖြစ်အောင်ပါနော်။စိတ်ဝင်စားစရာလည်းဖြစ်အောင်ကျွန်တော်တို့လည်းဒီနေ့ခေါင်းစဉ်လေးကိုကျွန်တော်သတ်မှတ်တာ။အဲ့ဒါပါလဲဆိုလို့ရှိရင်အချိန်ကုန်ပြီးတော့အလုတ်မပြီးကျင်လို့ရှိရင်အဲ့တော့အချိန်သာကုန်သွားပြီးတော့အလုတ်မပြီးတာကိုလိုချင်ရင်လုတ်တင်တဲ့အချက်6ချက်။ဟောနော်အချိန်ကုန်သွားတယ်ဒါပေမဲ့အလုတ်မပြီးဘူး။အဲ့ဒါမျိုးကိုလိုချင်လို့ရှိရင်လုတ်တင်တဲ့အချက်6ချက်ဒီကြောင့်လေးကိုကျွန်တော်လည်းမျှဝေခြင်း။နံပါတ်1ကအချိန်ကုန်ပြီးတော့အလုတ်မပြီးတာကိုလိုချင်ရင်လောက်ရမဲ့အလုတ်ကိုတိတိကျကျမတတ်မှတ်ဖယ်နဲ့စိတ်ထဲမှာပေါ်ရင်ပေါ်တယ်လို့လို့ဟိုနော်လောက်ရမဲ့အလုတ်ကိုဒီနေ့တော့ငါတို့ဘာတွေလောက်ရမဲ့ဆိုတာတိတိကျသတ်မှတ်ထားကြမလို့ဟလာပြီးလို့ပြီးတော့တပတ်အတွင်းမှာငါဘာတွေလောက်ရမဲ့ဆိုတာသတ်မှတ်ထားကြမလို့ပေါ်ရင်ပေါ်လာတယ်လို့လို့တရားရုံးကလာပြောရင်ရက်ပြီးစကားပြောအဲရုံးကကိုဒါလေးလုတ်ပေးပါအောင်ပြောလို့ရှိရင်ကိုမအားဦးတွေဘာတွေမပြောနဲ့လောက်တာလုတ်ပေးလိုက်ဟုတ်ပြီနော်အဲ့တော့ပေါ်ရင်ပေါ်လာတယ်လို့လို့ဒီဘာလဲဘာလောက်ရမဲ့ဆိုတာတိတိကျကျမတတ်မှတ်ထားနဲ့ဒါနံပါတ်1ပေါ့နော်နံပါတ်2ကတော့ဘာလဲဆိုလို့ရှိရင်ကိုစီကို email တို့တောင်မို့ရှင် message တို့ notification တွေပိုင်းတက်တယ်မှာအဲ့တော့ဝင်လာသမျှ email တွေ message တွေတောင်မို့ရှင် Facebook က notification တွေဒါတွေကိုစက္ကန့်နဲ့အများကြီးနေပါတော့ဟာလာဒီအချိန်နဲ့အများဟာလာဘယ်သူတော့ငါ့ကိုဘာပြောထားသေးလဲဘယ်သူတော့ comment မှာဘာရေးထားသေးလဲဘယ်သူတော့ငါ့ကိုဘယ်လိုပြန်ဖြေထားဘယ်သူငါ့ကိုဘာပို့ထားလဲဒါလေးတွေကိုစက္ကန့်နဲ့အများကြီးနေအဲ့ဒါဆိုလို့ရှင်အလုံးမပြီးမှသိတယ်နံပါတ်3ကတော့ဘာလဲဆိုလို့ရှင်ဖုန်းဆက်သမျှသူတွေအားမို့လို့ရှင်တွေ့သမျှလူတွေအဲ့လူတွေနဲ့ဒီအပေါ်စကားတွေပြောနေပါနော်ဆိုတော့တော့ဟလာကိုကလူတယောက်ကဖုန်းဆက်တယ်ကိုဖုန်းဆက်လို့ရှင်ဟလာအထူးသဖြင့်အလုပ်ချိန်လိုမျိုးပါပေါ့နော်ကိုကလိုရင်းတို့ချင်းနဲ့ဖြတ်ချရမယ့်ဇာကတ်စတမာတွေဆပ်ပလိုက်ယာတွေအခြားဌာနတွေလူအဲ့ဒါဒီယူရလေဒီဖုန်းဆက်သမျှလူတွေကိုအပေါ်စကားပြောလာမလို့ရှင်လုပ်ငန်းခွင်မှာကိုကတဏှာနဲ့ဖြတ်သွားရလို့ရှင်လမ်းတစ်လျှောက်မှာတွေ့သမျှလူတွေလည်းအားလုံး line နှုတ်ဆက်ပြီးတော့ဟလာဒီယူရလေဒီ line နှုတ်ဆက်တယ်ဆိုတာမိပြုံသက်ပြောတာမဟုတ်ဘူးတယောက်ချင်းကိုလိုက်ပြီးတော့အပေါ်စကားတွေလိုက်ပြောနေပေါ့နော်အဲ့လိုသာလုံမဲ့လို့ရှင်အလုံးမပြီးမှသိကြတယ်ပြီးရင်နံပါတ်4ကတော့အားရင်အားသလို social media တော့ social media ဆိုတာ Instagram တို့ LinkedIn တို့ဒီ Facebook တို့အကုန်ပါတော့ပါနော်။ဒါအဲ့ခါကျတော့ဒီတော့ TikTok တို့ပါလို့ရှိပါမယ်။အဲ့တော့အားရင်အားသလို link လစ်သလို social media ကိုများများသုံး။အဲ့တော့လုပ်ငန်းရှင်တွေလည်းပါတာပဲ။အဲ့တော့တစ်ခုခုလုံးနေအားနေဒီပါလဲပော့နေတာ။အဲ့တော့အဲ့ခါကျတော့အဲ့လိုမျိုးသပော့နေ။အဲ့လိုသာပော့နေလို့ရှိရင်ကိုမျော်မှန်းထားတဲ့အတိုင်းပဲ။ဟာလာပါလဲဒီအလုံးမပြီးတဲ့အချိန်မျိုးကိုကိုယ်နေဒီရလာလိမ့်မှာပါနော်။ပြီးနံပါတ်5ကတော့လူငယ်တွေကြိုက်လိမ့်မယ်ပါလို့ဆိုလို့ရှိရင်အချိန်သာကုန်ပြီးတော့အလုံးမပြီးတာလို့ကျင်လို့ရှိရင်အလုံးလုတ်တဲ့အချိန်မှာအလုံးလုတ်မယ်လို့ကိုယ်ဆုံးပြတ်ထားတဲ့အချိန်မှာဂိမ်းကစားပါ။အဲ့တော့ဂိမ်းကစားပါ။ဘာလို့ဆိုဂိမ်းကစားရတော့အချိန်ဖြုံးတာလွယ်တဲ့အချိန်ရှိဘာလို့လဲဆိုလို့ရှိရင်ကိုယ်ကဂိမ်းနေမှာမျောနေလို့ရတယ်။နာရီဝက်တနာရီနှစ်နာရီဆိုရှုပ်ခနဲ့ရှုပ်ခနဲ့ပဲ။တော့အဲ့ခါကျတော့အချိန်သာကုန်သွားပြီးတော့တကယ်ဘာမှထိရရမပြီးတာလို့ကျင်လို့ရှိရင်ဂိမ်းကစားပါ။ဟုတ်ပြီနော်။ဒီနားတဲ့အချိန်မှာကစားတာကိုယ့်ရဲ့ဆုံးပြတ်ချက်နော်။အဲ့တော့အခုပြောနေတာလုပ်ငန်းခွင်မှာပြောတာ။ပြီးရင်တော့နံပါတ်6ကတော့ဘာလို့ဆိုလို့ရှိရင်လေးလာသိရင်မှုတွေမလုပ်ဘူး။ဘာလို့လဲဆိုလို့ရှိရင်လေးလာသိရင်မှုတွေလုပ်လို့ရှိရင်ကိုကအခုတခုကိုဥပမာ Facebook advertising ပဲပြောပြော leadership ပဲပြောပြော business planning ပဲပြောပြောဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကိုကဘယ်လိုလုပ်အောင်လဲဆိုတာသိသွားတာ။လူတွေကဘယ်လိုဦးဆောင်အောင်လဲဘယ်လိုစီမံခန့်ခွဲအောင်လဲသိသွားတာ။ဟုတ်နော်။ဒါပေမဲ့လေးလာသိရင်မှုတွေဒီလုပ်တဲ့အခါကျတော့သိသွားတော့လုပ်လို့တာမြန်လာမှာဟုတ်။အဲ့ခါကျတော့ဒီမမြန်လာဖို့လေးလာထိထိရောက်ရောက်အလုပ်မပြီးဖို့ဆိုလို့ရှိရင်ဘာလို့အောင်လဲဆိုလို့ရှိရင်လေးလာသိရင်မှုကိုမလုပ်နဲ့။အဲ့ဒီ6ချက်ကသာလေးနေလိုက်နာမှာဆိုလို့ရှိရင်ကိုအနေနဲ့ဟလာဒီ3နဲ့အချိန်မှာအချိန်သာကုန်သွားသလောက်အလုပ်မပြီးတဲ့အချိန်မျိုးကိုရလာမှာလေ။အားလုံးပဲကျေးဇူးအများကြီးတင်ပါတယ်။